ရခိုင်ပြည်နယ်မြောက်ဦးမြို့အခြေစိုက်အမှတ်388ချင်းမြန်တပ်ရင်းတစ်ခုလုံးကို AA ရခိုင်တပ်တော်ကမနေ့ဖေဖော်ဝါရီ5ရက်မနေ့9နိုင်ခွဲမှာအပြည့်သက်ချင်းမုံသိမ်းပိုက်လိုက်ပြီလို့2028စစ်စင်ရေးတရ2ရက်ကြေညာချက်မှာဖော်ပြပါတယ်မင်းပြကြောက်တော်နယ်မြောက်ဦးရှိစစ်ကောင်စီစခန်းတွေကိုအပြတ်ချင်းမုံရေးအတွက် AA ကစစ်ချိန်မြင့်နေတယ်လို့နေ့စဉ်ကြေညာပြီးတဲ့နောက်အခုလိုစခန်းတစ်ခုထပ်သိမ်းလိုက်တာဖြစ်ပါတယ်ပြည်ကြရဲ့ပိုင်းတွင်ကလည်းမြောက်ဦးကြောက်တော်မင်းပြားမှာရှိတဲ့တရင်တစ်ခုစီကို AA ကသိမ်းပိုက်ခဲ့ပြီးဖြစ်ပါတယ်။ဒါအပြင်ဘင်္ဂလားဒေ့ရှ်နယ်စပ်ရှိမောင်တော်မြို့နယ်တောင်ဖြူလက်ရစခန်းကို February 4ရက်မှာသိမ်းပြီးတဲ့နောက်အခုတောင်ဖြူလက်ဝဲစခန်းကိုသိမ်းပိုက်ရေးဆက်လက်ဆောင်ရွက်နေတယ်လို့ AA ကပြောပါတယ်။စခန်းကျလို့ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးသွားတဲ့စစ်သားနဲ့ရဲသားပုံများလာနေတယ်လို့ဒေသတွင်းမီဒီယာတွေမှာဖော်ပြထားပါတယ်။တချိန်တည်းမှာပဲရသေးတောင်ပုံနှကျွန်းရမ်းပြင်းနဲ့အမ်းမြို့ပတ်ဝန်းကျင်မှာလည်းအေအေနဲ့စစ်ကောင်စီတပ်ထိတွေ့တိုက်ပွဲဖြစ်နေတယ်လို့ကြီးညာချက်ကဖော်ပြထားပါတယ်။ရှမ်းမြောက်တအန်းဒေသမှာတော့ TNLA တအန်းမြို့သားလူမျိုးကြီးတပ်မတော်ကသိမ်းပိတ်ထားတဲ့မန်တုံမှာရှိတဲ့အမှတ်130ချင်းမြန်တပ်ရင်းစစ်တပ်ကုန်းကို PSLF TNLA ထိပ်ပိုင်းခေါင်းဆောင်ဦးတွားရောက်ကြည့်ရှုတယ်လို့ TNLA ကသတင်းထုတ်ပြန်ပါတယ်။ထူးခြားတာကတော့ PSLF TNLA ဒုတိယဥက္ကဋ္ဌ1ဗိုလ်ချုပ်တာချုပ်ကြားနဲ့အထွေထွေတွင်ရင်မှုဗိုလ်မှူးချုပ်တာဖုံးကျော်တို့အပြင် NUG အမျိုးသားညီညွတ်ရေးအစိုးရဖက်ဒရယ်ရေးရဝန်ကြီးဌာနဒုတိယဝန်ကြီးမိုင်းဝင်းထူးနဲ့တာဟန်နိုင်ငံရေးအတိုင်ပင်ခံကော်မတီ TPCC တွင်ရင်မှုမိုင်းနိုင်ကောင်စားတို့လည်းဒီခီးစင်မှာပါဝင်တယ်လို့ဓာတ်ပုံမှတ်တမ်းနဲ့တကွဖော်ပြထားတာဖြစ်ပါတယ်ကချင်ပြည်နယ်ဖားကန့်မြို့နယ်မှာတော့ KIA ကချင်လွတ်လပ်ရေးတပ်မတော်နဲ့ PDF ပူးပေါင်းတပ်ကတိုက်ခိုက်သိမ်းပိုက်ထားတဲ့နတ်တိန်စခန်းပုံတွေကိုကချင် News Group ကသတင်းထုတ်ပြန်ထားပါတယ်။နတ်တိန်တပ်စခန်းကို KIA KPDF ပူးပေါင်းတပ်တွေက February 2ရက်ညမှာအပြီးသက်တိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်။ကချင်ပြည်နယ်နဲ့စကိုင်းတိုင်းအစပ်မှာတော့တော်လိုင်းရေးတပ်တွေကသိမ်းပိုက်ထားတဲ့ကောလင်းမြို့ကိုစစ်ကောင်စီကထိုးစစ်ဆင်နေတယ်လို့ KNG ကဖော်ပြပါတယ်။ February 3ရက်မှာထိုးစစ်စတင်ခဲ့ပြီးမြေပြင်တပ်တွေမလာခင် January ဒုတိယပတ်ကလေးကကောလင်းမြို့အစံကန့်ဘလူးမြို့တည်းရှိ63336အမြောက်တပ်မှာအင်အားစုတွေအဓိကမှ9000ဘုအထိုင်စခန်းနဲ့ဝန်းသူဘက်ကိုရဟတ်ရင်နဲ့လူသူရိတ်ခါတွေပို့ပြီးအခုထိုးစစ်ဆင်လာတာလို့ဒေသခံတွေကကိုကားပြီးKNG ကချင် News Group ကပြောပါတယ်စစ်ကောင်စီတပ်နဲ့ပြူစောတိတပ်ဖွဲ့ဝင်အင်အားဟာ1000ကျော်အထိရှိနိုင်ပြီးဝန်းသူမြောက်ဘက်ခြမ်းကစစ်ကြောင်း3ကျောင်းကံဘလူ9000ဘုတောင်ဘက်ခြမ်းကနေလည်းစစ်ကြောင်း3ကျောင်းခွဲပြီးတော့ထိုးစစ်ဆင်နေတယ်လို့ဆိုပါတယ် PDF တပ်တွေကသိမ်းပိုက်ထားတဲ့ရွှေပြည်အေးမြို့ကိုစစ်ကောင်စီတပ်ကထိုးစစ်ဆင်ပြီးတပ်ပြန်ဆုတ်သွားတယ်လို့သတင်းတွေထွက်ပေါ်လာပြီးတဲ့နောက်အခုကောလင်းမြို့ထိုးစစ်သတင်းထပ်ပေါ်လာတာဖြစ်ပါလေဒီသတင်းတွေနဲ့ပတ်သက်ပြီးကောလင်းမြို့ကိုအုပ်ချုပ်ရေးချထားတဲ့ NUG ကာကွယ်ရေးဝန်ကြီးဌာနဘက်ကတော့သတင်းထုတ်ပြန်တာမတွေ့ရသေးပါဘူးကရင်ပြည်နယ်ကော့ကလိမြို့မှာလည်းတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ KIC ကရင်သတင်းဌာနကဖော်ပြပါတယ် KNLA ကရင်မျိုးသားလူမျိုးရေးတပ်မတော်နဲ့ PDF ပြည်သူ့ကာကွယ်ရေးတပ်မတော်ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေဟာခလာရ69တပ်ဝင်အနီးရင်ဆိုင်တိုက်ပွဲဖြစ်နေတာလို့ဆိုပါတယ်တောင်ပေါ်ကျောင်းမြို့မကျောင်းချောင်းတောင်ရေကူးကန်နှစ်တကူကွင်းတို့မှာနေရာယူထားတဲ့စစ်သားတွေအားလုံးအမှတ် 69 ချီလင်တက်ရင်ဝင်းတဲ့ကိုအားလုံးပြန်ဆုတ်ပြီးအဲ့ဒီတက်ရင်ဝင်းတဲ့ကနေခုခံနေတာလို့ KIC ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ